ပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဒီကနေ့ဧပြီလ12ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမကအာမီပါ။ဒီနေ့မှကြားကြားမဲ့သတင်းတွေကတော့ KNU တပ်မဟာ5ကစစ်ကောင်စီကအုံပြုတဲ့တရားတစည်းကိုမိုင်းခွဲလိုက်ပါတယ်။ပင်တယောက်ကိုရောက်လာတဲ့ Greeny စစ်ဘေးရှောင်တွေနေရက်ကိုပြန်သွားကြပါပြီ။သတင်းလွှာတွေထဲမှာတော့ကလေးမျိုးနယ်တဲကရွာတရွာကိုစစ်ကောင်စီကမီးရှို့ခဲ့တဲ့အတွက်အင်ဂျီတရာကျော်မီးထပ်မံလောင်ကျွမ်းခဲ့ရတဲ့အကြောင်းတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်ပေးသွားမှာပါရှင်။ကရင်မြို့သားအစည်းအရုံးခင်ယူတပ်မဟာ9နယ်မြေတွင်းမှစစ်ကောင်စီရဲ့ထောက်ပို့အဖြစ်အသုံးပြုလာတဲ့လမ်းပိုင်းကတရားတစီမနေ့ကညနေပိုင်းမှာဖောက်ခွဲဖျက်ဆီးခံရရပါတယ်။ဖာအမြင့်ကြီးငူကာလာမကြီးပေါ်ကနှောင်ကမြိုင်နဲ့တဝန်ဖန်ရကျေးပါကြားတရားတစီမနေ့ကညနေ 9:00 လောက်မှာဖောက်ခွဲခံရတဲ့အတွက်ပျက်စီးသွားပါတယ်။တရားကိုပဲဖွဲကဖောက်ခွဲလိုက်တယ်ဆိုတာကိုမသိရပေမဲ့ဖြစ်စဉ်ပြီးမှာတော့စစ်ကောင်စီတပ်သားတွေဟာနှောင်ကမြိုင်ကျေးရွာရောက်လာပြီးတနက်9ချက်ထက်မနည်းပြစ်ဖောက်သွားတယ်လို့သိရပါတယ်။ဖာအမြင့်ကြီးကလမ်းမကြီးကိုစစ်ကောင်စီတိုက်ရိုက်ခတ်တဲ့ယူပို့ဆောင်ကြမှာနေ့စဉ်လိုလိုအသုံးပြုနေပြီးမြိုင်ကြီးကတဆင့် KNU တပ်မဟာ9နယ်မြေဖာပွန်ဘက်ကိုသွာလာနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ9ရက်နေ့ကလည်းမြိုင်ကြီးကဘက်ကိုစစ်ကောင်စီကကားအလုံးပိတ်ငါးစီးတက်သွားသေးတယ်လို့လည်းဒေတာခန်တွေကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပင်တယားမြို့နယ်တွေကိုရောက်ရှိလာတဲ့ Greeny စစ်ဘေးရှောင်တွေဟာနေရက်ကိုပြန်သွားကြပြီလို့သိရပါတယ်။ဧပြီလ10ရက်နေ့နဲ့11ရက်နေ့တို့မှာပင်တယားမြို့နယ်ကိုရောက်နေတဲ့ Greeny စစ်ဘေးရှောင်တချို့နေရက်ကိုပြန်လိုကြတဲ့အတွက်ဒေသတွင်းမှာရှိတဲ့ပရဟိတသမားတွေရဲ့အကူအညီနဲ့နေရက်ကိုပြန်ပို့ထားတယ်လို့သိရပါတယ်။နေရက်ပြန်သွားတဲ့စစ်ဘေးရှောင်တွေအတွက်လည်းစားနပ်ရိက္ခာတွေကိုထောက်ပံ့ပေးနေရတယ်လို့နေရက်ကိုပြန်ပို့ပေးခဲ့တဲ့ပရဟိတသမားတချို့ကပြောပါတယ်။လက်ရှိပင်တယားမြို့နယ်တဲ့ကိုရောက်ရှိနေတဲ့ Greeny စစ်ဘေးရှောင်600ကျော်ရှိတဲ့တဲကစစ်ရှောင်200ကျော်လောက်ဟာနေရက်ကိုပြန်သွားကြတာဖြစ်ပါတယ်။ရှမ်းကယားနယ်စပ်ဖဲခုံမိုးပြဲဘက်မှာတိုက်ပွဲအခြေအနေတွေငြိမ်သက်နေတယ်ဆိုပေမဲ့စစ်ကောင်စီဘက်ကအင်အားဖြည့်တင်းမှုတွေဆက်ရှိနေတယ်လို့သိရပါတယ်ရှင်။စစ်ကောင်စီတကြံမှန်တမှရေမကစားဖို့နဲ့တကြံကာလအတွင်းလူစုလူဝေးနဲ့သွာလာပျော်ပါရေကစားတာတွေမလုပ်ကြဖို့ဝန်ပြင်းနဲ့ကြောင်းတတမက်ကအဖွဲ16ဖွဲ့ကတိုက်တွန်းနှိုးဆော်လိုက်ပါတယ်။အာဏာတိုင်စစ်ကောင်စီဟာနိုင်ငံတော်ဝန်ကပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ထောင်ချတာတွေ၊အိုးအိမ်တွေကိုမြေရှို့ဖျက်ဆီးတာတွေနဲ့ကလေးသူငယ်တွေပါမကြံဖမ်းဆီးနှိပ်စက်မှုတွေကိုအပျော်အပါပွဲလန်းတပင်းတွေနဲ့ဖုံးကွယ်ဖို့ကြိုးပမ်းနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တပင်ဖက်စစ်စရိုက်ဆန်ဆန်လို့ရက်တွေကိုကာကွယ်ဖို့အတွက်မြမရိုးရာအတတကြအနှစ်သာရကိုမေးမိန်စေမဲ့ရေကစားမှန်းတပ်တွေပြုတ်လုပ်ပြီးလာရောက်ပျော်ပါရေကစားကြဖို့ဆော်အော်လုံဆော်နေတယ်လို့လည်းဆိုထားပါတယ်စစ်ကောင်စီဟာပြည်သူတွေရဲ့အိုးအိမ်စည်းစိမ်တွေကိုပျက်စီးစေပြီးနိုင်ငံတကာအလဲမှာမျက်နှာကောင်းရဖို့နှီးမျိုးစုံနဲ့ကြိုးပမ်းနေတယ်လို့တကြံပွဲတော်ကျင်းပပြီးပြည်သူအချင်းချင်းကိုတွေးခွဲဖို့ကြိုးပမ်းနေတယ်လို့လည်းထုတ်ပြန်ထားပါတယ်ဒါကြောင့်စစ်ကောင်စီကကျင်းပမဲ့တကြံပွဲတော်မှာပါဝင်ဆင်နွှဲတာမလုပ်ဘဲစစ်အာဏာရှင်ကြဆုံးရဲ့အတွက်ပြည်သူဒေါ်လာရေးမှာပူးပေါင်းပါဝင်ကြဖို့မွန်ပြည်နယ်အတွင်းကကြောင်းတာတမက်ကအဖွဲ16ဖွဲ့ကတိုက်တွန်းထားပါတယ်။မွန်ပြည်နယ်မှာတော့အနာတင်စစ်ကောင်စီဟာတကြံပွဲတော်စီကတိုက်မြက်စွာကျင်းပဖို့အတွက်မြို့နယ်အသီးသီးမှာမန္တပ်တွေတည်ဆောက်နေတယ်လို့ပြည်သူတွေတကြံပွဲတော်မှာပါဝင်ဆင်နွှဲကြဖို့လိုက်လံနှိုးဆော်နေပါတယ်။သတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။စစ်ကောင်စီတပ်ဟာအာဏာသိမ်းပြီးတနှစ်ကျော်ကာလအတွင်းမှာမတန်ဆွမ်းသူ300နီးပါးကိုတပ်ဖြတ်ခဲ့တယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီကပြောပါတယ်
မတန်စွမ်းသူတွေဟာတိုက်ပွဲတွေထဲမှာလက်နက်ကြီးလက်နက်ငယ်ထိမှန်ပြီးသေဆုံးသွားတဲ့သူတွေရှိတယ်လို့တချို့မတန်စွမ်းတွေကတော့အစ်စ်ဘေးရှောင်ရင်ကျန်းမာရေးစောင့်ရှောက်မှုမရတာကြောင့်သေဆုံးသွားတာတွေလည်းရှိနေပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ကအစ်စ်ဘေးမရှောင်နိုင်တဲ့မတန်စွမ်းသူတွေနဲ့စိတ်ပိုင်းဆိုင်ရာမတန်စွမ်းသူတွေကိုလည်းအကြောင်းမဲ့တပ်ဖြတ်တာတွေရှိနေတယ်လို့မြန်မာနိုင်ငံမတန်စွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီအတွင်းရေးမှူးနှစ်ကိုရဲဝင်းကပြောပါတယ်။တဖက်မှာတော့တိုက်ပွဲတွေကြောင့်ကိုလက်အင်ကဆုံးရှုံးခဲ့ရတဲ့သူတွေမျက်လုံးဆုံးရှုံးခဲ့ရတဲ့သူတွေနဲ့အကြားအာယုံဆုံးရှုံးခဲ့ရတဲ့သူတွေနေတိုင်းနှိပါတိုးလာနေတယ်လို့ကျန်းမာရေးစောင့်ရှောက်မှုအပြည့်အဝမရတာကြောင့်ပိုပြီးတော့ပြင်းထန်တဲ့မတန်ဆွမ်းဖြစ်ပွားမှုနှုန်းမြင့်တက်လာနေတာဖြစ်ပါတယ်လက်ရှိမှာတော့စစ်ဘေးရှောင်နေကြရတဲ့မတန်ဆွမ်းသူတွေနဲ့တိုက်ပွဲတွေကြားမှာပိတ်မိနေတဲ့မတန်ဆွမ်းသူတွေအတွက်ကျန်းမာရေးစောင့်ရှောက်မှုအကူအညီတွေအရေးပေါ်လိုအပ်နေပါတယ်မြန်မာနိုင်ငံမှာတော့2019ခုနှစ်ဇာပြတ်သကောင်စီရင်အရနိုင်ငံလူဦးရေ73ရာခိုင်နှုန်းဟာမတန်ဆွမ်းသူတွေဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။မြို့တာဟန်ရက်ကွက်နယ်မြေဆက်နှင့် The Methodist ဖျားကျောင်းအနီးလူနေအိမ်မျက်နှာစာမှာဒီမနေ့3နိုင်လောက်ကစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးလူတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီမနေ့အစောပိုင်းကကလေးမြို့ပေါ်နေရာတော်များများဘက်ကိုစစ်ကောင်စီဘက်ကတနပ်ပစ်ခတ်ခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်ကလေးမြို့မှာဧပြီလ9ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားမြို့ပေါ်တိုက်ပွဲခက်ဆစ်ဆစ်ဖြစ်ပွားလာပြီးလုံခြုံရေးလဲရခင်ကထက်တင်းကျပ်ထားပါတယ်ဒီမနေ့ပိုင်းကစပြီးတော့စစ်ကောင်စီတပ်ဖွဲ့တွေနေရာယူထားတဲ့ပိုချုပ်လမ်းမပေါ်နေကြာတိုက်နဲ့တောင်ဖီလာလမ်းခွဲအကြားကိုလည်းဖျက်ဆီးသွားလာခွင့်ပိတ်ထားတာတွေ့ရပါတယ်ဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းဒေသကြီးကလေးမြို့နယ်တောင်ပိုင်းမှာရှိနေတဲ့နှစ်ချောင်းကျေးရွာကိုစစ်ကောင်စီတပ်ကမီးရှို့ခဲ့တာကြောင့်နှစ်ရက်အတွင်းမှာအိမ်ခြေ100နီးပါးလောက်မီးလောင်ကျွမ်းပျက်စီးခဲ့ရတယ်လို့သိရပါတယ်။အကြောင်းစုံကိုတော့ကိုရောဘတ်ကစူးစီးပေးထားပါတယ်။အင်အား150လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာကလေးကံကိုကလန်းမအတိုင်းရန်ကြီးအောင်ကျေးရွာဘက်ကနေချောင်းကွာနဲ့နှစ်ချောင်းကျေးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့အချိန်မှာပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေနဲ့အေဘီလာ၁၀ရက်နေ့ကစလို့တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ကြတာဖြစ်ပါတယ်။တိုက်ပွဲအတွင်းမှာအထိနာနေတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာနှစ်ချောင်းကျေးရွာတွေကိုအေဘီလာ၁၀ရက်နေ့မှာဝန်ရောက်တပ်ဆွဲပြီးညနေပိုင်း၄နာရီလောက်ကနေနောက်တနေ့ညနေပိုင်းအထိလူနေအိမ်တွေကိုမီးရှို့ခဲ့ကြရမှာပညာပိတ်မှန်ကိုပိုင်ကျောင်းအပါဝင်လူနေအိမ်ခြေ100နီးပါးလောက်လောင်ကျွမ်းပျက်စီးသွားတယ်လို့နှစ်ချောင်းကျေးရွာဒေသခံတို့ကခုလိုပြောပါတယ်ကံကုန်ရတာကပြန်ဆုတ်ပြီးတော့ကလေးမျိုးကဆုတ်လာလို့ဖြစ်ကြောင်းနောက်ဆောင်ဘက်ကို10ရက်နေမှာရောက်တယ်အဲ့မှာဒီတခြားကကကိုတက်ဖွဲ့နေတဲ့ဒီလိုဖြစ်တယ်ပြီးတော့သူတို့ရွာကိုညနေ4နာရီလောက်ကြာဝင်နေဝင်ပြီးတော့အဲ့ညာနေစပြီးတော့ဟိုရွာရဲ့ဟိုဘတ်တီလက်ချင်းလို့ခေါ်မှာပေါ့အဲ့ဒီ4နာရီစပြီးတော့မီးရှို့ပြီးတော့သူတို့အဲ့ဒီမှာညအိတ်တွေရောက်မှာပဲမိုးလင်းပြီးတော့သူတို့ရွာထဲကိုတက်ပြီးတော့မီးရှို့ရပေါ့ဗျာညနေ4နာရီလောက်မီးရှို့ရှင်က4နာရီ6လောက်မီးရှို့အင်ချေကဒီဒီနေ့ဒီပြုလို့ရတာတော့88အင်89အင်လောက်ထိရောက်သွားကြ။နှစ်ချောင်းကျေးရွာမှာရှိတဲ့ဒေသခံပြည်သူအများစုဟာစစ်ကောင်စီတပ်ဖွဲ့တွေသူတို့ရွာတွေကိုမဝင်ခင်မှာတော်ရဲတောင်တွေကိုထွက်ပြေးတိမ်းရှောင်ခဲ့ကြပြီးတချို့မှလည်းဘုံအကြောင်းမှဝင်ရောက်ခိုးလုံခဲ့ကြပေမဲ့စစ်ကောင်စီတပ်တွေဝင်ရောက်လာပြီးသူတို့လက်ကင်ဖုံးအလုံး200ကျော်ကိုလည်းလူယူသွားတယ်လို့သူကဆက်ပြောပါတယ်ရွာဘက်ကိုစစ်ကြောင်းမီးလာပြီးတောင်ပိုင်းမီးလာနေပြီတဲ့တံခိုးရောက်ပြီတဲ့နိုင်ကြီးအောင်ရောက်ပြီတဲ့လို့ကြားလာနေကျွန်တော်တို့တွေကတော်တော်များများကတော့တော်သေးတွေကိုသွားကြတယ်ရှေ့ကြတယ်မရှိနိုင်တဲ့ရှေ့ကိုအခက်ခဲရှိတဲ့တချို့ကတော့ဘုံကြီးကျောင်းပေါ့ရန်ကင်းကျောင်းနဲ့အောင်စုပန်ကျောင်းခိုင်းဒီမှာသွားပြီးတော့တိမ်းရှောင်တာပေါ့ရာကြီးတိမ်းရှောင်တာဘုံကြီးကျောင်းလေးကိုခိုးတာပေါ့ဗျာအဲဒီခိုးတဲ့လူတွေဒီလေစစ်သားတွေကတနက်တွေဖောက်ဝင်လာပြီးတော့ဘုံကြီးကျောင်းထဲဝင်လေဖုံးနေရှိတဲ့များအကုန်ထုတ်ပေးရှာလို့မှတွေ့ရဆိုပြတ်တယ်ဆိုရင်ချိန်ချောက်တယ်ဆိုတော့မြန်မာအကြရတယ်အတော့သူတို့ဆက်ချောင်းနဲ့အတူယူသွားပါမပေးအဲဒါနှစ်ချောင်းပေါင်းဖုံးလုံးရင်200ကျော်ပါသွားတယ်နှစ်ချောင်းကြီးရွာကလေးမြုပ်ကနေ15မိုင်လောက်ကွာဝေးပြီးကလေးကံကောကာလာမပေါ်မှာတည်ရှိတဲ့စံပြရွာကြီးတရွာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့တွေဟာခုတစ်ခေါက်နဲ့ဆိုရင်နှစ်ချောင်းကြီးရွာကိုမီးရှို့တာ3ချိန်မြောက်ရှိသွားပြီဖြစ်ပါတယ်အင်ချီ2000ကျော်ရှိတဲ့နှစ်ချောင်းကျေးရွာမှာစစ်ကောင်စီတပ်ဖွဲ့တွေက2021ခုနှစ်ဒီဇင်ဘာလတုန်းကတကြိမ်မတ်လ15ရက်နေ့ကတကြိမ်လူနေအိမ်တွေကိုမီးရှို့ခဲ့ကြပြီးဖြစ်ပါတယ်
Sekaunsi tapi ruye mesu muri caw, nacang jiwa ga susu bau duni enci naya ngarze caw, langjuan piasi tua kaya bilu le tiya barre. Sekaunsi tane bidu ga gue bupau tapi ruye pide PDF kali CNDF CDF kekeji, paka pa tapi ruya kali kanggolan nacang cangguan namiao ta si yangji aw sare jiwa ni tuwai ma, ebila si yang ni kerega ni yang ni cinti tapi ruye pibuan ni di relu kali PDF tawon kan tu ga piu barre. Kita ngua aku kunci ni rumeh. Aku juga kuih dia, nacang nama yang ni, nacang mana masih tau, nama yang ni masih tau me. Kalau menegara kalau menelon tak kuih, nacang cangkua bawang je mana tak kuih cete, mana ya le, cete, main suara sih dia, bukan? Kalau mana ya ni, biro mana ni bayang ni, ini mana bayang tak bayang lontik tak kuih, tau cakap sih ni aja. Macam ni apa tinggal ini dia. Ebilah saya ni setiap ni gak pihpore, naya tak tak kuih cuma sekarang si cetta, nesong tungsen ngau ti song kerelu, kali PDF tak kuih kali mana gak topian cawarai. Jadi mana bayangkan ayah kelau malay, kelimiu poma lene jiu bawa itu nak pihak tanui, nanai caca ti cepok kebi, kelimiu poma tahan yekwa metodis payah jauh ni, luni ayi mana zama lene jiu caya bawa kue kebi, ni le bayang malay lene jiu pihak tanui, kelimiu tegani jeje lalu jani arelu di tak kani ya piu barik niya. Kacin bine way mau mune tega sebesar untukcu niap yang ni jabi piu barik. Nyeh kopiannya duri dua, berduri ka season peni rale. Nyeh kopian jare duri ma, balu acat dua si ni de. Sare atese chalat dua guru, mizina teren jane ka guru sanga Suzy tensa pita bare. Kecim pine waimom yune dua ma si de, kala yang cewa kopian lure. Sesiang biduri nyeh pianan yego, kecim ni cengkri yang pujau KBC ka pada yi kongsang duri ka usang bi lusang peni bilu. KBC aten tawen si duri ka pio bare. Nia pelajar sesiang dua ini nih, mimi doye cewa bayi alai tawen kan dua set dua bi, inauzu sesiang mitu nasangsi dua yau PAP sesiang dua nih bi pedalu, cewa ye apa ini tawen kan ga pelbara? Ima sesiang dale tato jadua bi sudo, tato aku long halai aku ni kumi hawa pancing nih bi bo, aku a nene KBC ini nih sesiang ni niya pelajar PRB sahaja dah mahupun niya pelajar sesiang ni gak mimi dapat nih sumpah deh apa. Dudanya sana tahu tarik dapat ni nih sahaja berapa deh lo. Tawen si tu tu gak pelbara. Eri cewa mah yang gak inangzu bang liya jauh si bi. Cewa bang ini nih liban kui bi ni tangge cari lo leh dia bara. Sesiang ni deh mah kala yang nih ni tahu gak cewa ni mah lungen nih sah bang ni tuaya ni tangbi. Tawanya lokai ni cara durasi ni bi pi telu leh KBC ten tawen si tu tu gak pelbara. Kau tu dapat yang mana? Mianu apa ini? Ingce dunia ni baru tu dua ni ni jawab. Ada kala terdia bi kau dua ni ni dia hamil buat obat mah dua ni ini aje dua cah ini obat mah ni ni dia mah dia mah ni ni ada mungkin program ni dua tu ni apa jangan jago songgeng ni jenis pada ni. Kala yang gua pelan ni time durasi ni ni leh. Ayangga mimi sah biu lokai ni leh tawanya sah kian dua gua dua yang lokai bi. Nithaya mah pi telu tawen kan si gak dia bare. Aku lalu sih kalau tahun yang hau ni, bo, elah mungkin dia mah tahun yang kau cahlo, elah mungkin ni ber, bangsa syarikat ni ya, ni ya lah bo, ima KBC ni, bukan ima NGO baru beri hawa ni ni le, ya ima elah ni sa elah sa ima kau cahko ni hama, luka ni lah kau. Tapi macam jiwa tuan manusia ni juga, mana so bangga, luna ingat mah biu lo beri hawa pi pi mac, tahun yang lalu kau mac ni ada mara, silin thara mesti tahu lo le, so bare. Oh ya, kau mah bermalu mesin beba bu, elah tu si malam si bulan tu cina tu lima tiga bu elah tu. Sesiang dua ni yang jangan suaya malay, lepas ni Thai ni le sesiang sekarang ni lama tua tua ramah ubeh. Alor lama ni duri dah lama sahaya ni bu tua yang ni Thai na pi biro. Kali dua ni ada cewa uli garo mewa masih le sesiang sekarang dua ni Thai ni jalan pi bare. Taman bisi ye tema muri pibwa lain le, ni saya mew ya dui ne, sesiang sekan dui si piang la jama pibi. Kala yang jiwa ha, mijina bomo, lama bomo, si biro. Kecin lo lai ye tamaro ke yang ye ne, miyama seta du, natang seta kuni ga, tajo piang sebuwe jau, sesiang ke ya le jiwa pibare. Nasib kerja orang karo BNI Radio nasib terdah season map cepari di season o nasib ni masa naji ni ane kononai sengah menikani kononai gue di sengah menikja tahun ni lah cepari nasib beri dua Jesus demarasun cuma gak amibah.